မင်္ဂလာပါ။ညွေရတီကာလတော်မီခိုများကြောင့်နေဆက်ဒေတာဖြစ်တဲ့တာရှလီမျိုးမှာ2020ခုနှစ်မတ်လ12ရက်နေ့နက်7:00ခွဲအထိ မီခိုးမှုများတိတိတတ်တာဖုံလွှမ်းနေပါလေလက်သလို့ဖြစ်ပေါ်နေတဲ့မီခိုးမှုများဖုံလွှမ်းနေမှုကြောင့်တက်ရှလိနဲ့နေတဲ့မယ်ဆိုင်မျိုးရဲ့ဝန်းကျင်အတွင်၄ထုအရေးတွေးတိုင်းတာမှုမှာညီညိုရောင်အဆင့်မှာရောက်ရှိနေတော်လဲတက်ရှလိခေယပြပဝန်းကျင်ထင်းထင်းရေးဦးစီးဌာနရဲ့၂၄နှစ်အတွင်းလေထုတိုင်းတာချက်မက်စလ၁၂နှစ်နနက်၉နှစ်အထိရက်လက်မှာအဝါရောင်အဆင့်သာရှိနေသေးကြောင်းသိရပါပါ လေထုရေတွေးရဲ့အခြေအနေများကိုအစိမ်းရောင်အဝါရောင်လိမ္မော်ရောင်အနီရောင်ခရမ်းရောင်နဲ့နီညိုရောင်ဆိုပြီးတော့အဆင့်အမျိုးအစားလိုက်တတ်မှတ်ထားရမှာထိုင်းနိုင်ငံမဲဆိုင်မြို့မှာနီညိုရောင်အဆင့်ပြထားပြီးတာရှီလိမ့်မှာတော့အဝါရောင်အဆင့်ပြထားပင်မဲ့တကယ်တမ်းမှာတော့မိခိုးမြို့များဟာအစမတန်ဖုံလွှမ်းလာနေလို့ဒေတာတွင်ကလူတော်တော်များများဟာမျိုးစိစက်တာတွေလယ်ချောင်းရာရဲ့ຫນားတွေနဲ့အတက်ຊူစက်တာတွေအထိဖြစ်ပွားနေကြပါတယ် မြမထိုင်းရဲ့စက်ဒေတာတာရှလိခိုင်နဲ့ရှင်ရိုင်းခိုင်တွင်တော်မီများရှုပ်နေမှုကြောင့်အခုလိုတော်မီခိုးမှုတွေပုံလွှမ်းနေတာဖြစ်ပါတယ်။ကျွန်တော်တဒင်းတင်ဆက်တူစောင့်ပါ